လူကောင်းတွေကိုကဲမာလားလူဆိုးတွေကိုပဲမာလားဒီလမ်းပဲကျွန်တော်တို့ကရှိပါတယ်လူဆိုးကိုလည်းမပယ်ခြင်းဘူးလူကောင်းကိုလည်းမပယ်ခြင်းဘူးလို့တော့မရဘူးတစ်ခုခုတော့ပယ်မိုက်ရမယ်တစ်ခုခုတော့ပြက်ပြက်သားသားကဲပယ်ဖို့လိုပြီပေါ့လေပယ်ဖို့လည်းလိုပြီကဲဖို့လည်းလိုပြီပြည်သူတွေကိုကဲမယ်ဆိုရင်စစ်သွေးကြွတွေကိုပယ်ဖို့လိုတယ်ဒါပဲအဖြစ်ရှင်းတယ်ပြည်သူတွေကိုကဲမယ်ဆိုရင်စစ်သွေးကြွတွေကိုပယ်ဖို့လိုတယ်ကျဲရဲဆက်ဆက်ပယ်ဖို့လိုတယ်ပယ်လိုက်ပါလားမွေးမသေးဒုံမချိုးနဲ့တော့လုံးလို့မရဘူးပြည်သူတွေရဲ့ရည်ရည်ချက်ကတော့ရှင်းတယ်ကျွန်တော်တို့ကျမတို့ရဲ့မြေကြံပြီးရောဟာကျွန်တော်တို့ကျမတို့နေတိုင်းနဲ့ရွာမှာနေရာမှာအုံးကြီးနေပြက်စင်းပြက်စီးပါစေမြေကြံရတယ်ဆိုတဲ့ပြည်သူတွေအများကြီးပါပဲဒါတော့ဒီပြည်သူတွေတောင်းဆိုမှုပါပဲအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကျော်စိုးပါပြည်ပဲမီဒီယာဖြစ်ပါတယ်ခင်ဗျာဒီကနေ့ဒီဇင်ဘာလ6ရက်နေ့ညနေ4နာရီအချိန်အထိထူးခြားတဲ့သတင်းချို့ကိုကောင်းထုတ်ပြီးတင်ပြပေးပါမယ်အဲ့တော့ကျွန်တော်သတင်းမတင်ခင်ဒီအတန်လေးကိုတစ်ချက်နားထောင်ကြရအောင်အဲ့ငိုတန်းလေးဒါငိုတန်းလေးအဲ့တော့ငိုတဲ့ငိုတန်းမှာငိုတဲ့ငိုတန်းမှာအဲ့ငိုတန်းကိုတစ်ချက်ပြန်ဖွင့်ပြပါဦးငိုတန်းလေးပေါ့နော်ငိုတန်းလေးအဲ့မှာကျွန်တော်ဒီထင်းမုံကြီးထဲမှာစုပြုံပြီးတော့ဒါမီးရှို့နေတဲ့အတန်လေးပေါ့မီးရှို့နေတဲ့အတန်လေးခလေးရဲတဲ့ငိုတာအဲ့တော့ကလေးငိုတယ်ဆိုတာသူ့အမေကသူ့သားတေလို့ငိုပေးတာသူ့သားတေလို့ငိုတာအဲ့တော့ကျွန်တော်တို့ကဒါကျွန်တော်လည်းလူသားပါပဲအဲ့တော့သားသမီးချင်းကိုချင်းမဆာနာလို့အဲ့ကျွန်တော်အတိုင်းဝိုင်းချင်းကိုချင်းမဆာနာလို့မဟုတ်ဘူးမဟုတ်ဘူးအဲ့တော့ဒီငိုတန်တွေကကျွန်တော်တို့တော့ဘာမှမထူဘူးငိုတယ်ပေါ့ဟာလားမျိုးသမီးတူကမျိုးသမီးတူကသူ့သားလေးမိဘုံနဲ့ရောက်လို့ငိုတယ်ပေါ့ကျွန်တော်တို့ကဒီလိုပြောရမယ်နေတာပဲဘာကြောင့်လဲဆိုတော့အဲ့ဒီအခုလက်ရှိအမျိုးသမီးပေါ့သူသားနဲ့အဖွဲကသူကလားနံပါတ်1ဘုန်းကြီးတွေကိုတတ်တယ်နံပါတ်2ကိုယ်စာတင်ပေးတဲ့ဆရာဆရာမတွေကိုတတ်တယ်နံပါတ်3ကိုယ့်ရဲ့ရွာကိုယ့်ရဲ့ဒေသမှာတေဝါထဲနေတေရဲတောက်တဲ့ဘာကြီးဘာတွေကိုတတ်တယ်တေဝါထဲနေတေဝါထဲသားတွေကိုတတ်တယ်အဲ့တော့အဲ့ဒီလူတွေကျူးလွန်ခဲ့တာအခုတော့ဒါပိုင်လိုက်လားတော်တော်တိတိကျကျနောက်ဆုံးတော့စစ်သွေးကြွားတွေရဲ့လမ်းကြောင်းပေါ့ဗျာစစ်သွေးကြွားတွေရဲ့လမ်းကြောင်းတော့မီးပုံပါပဲအဲ့တော့မီးပုံဖြစ်ဖြစ်မီးပုံထဲမှာကျွန်တော်တို့ကရောင်းရောင်းမရောင်းမြေကြီးထဲမှာရောင်းပါပဲဒီနှစ်လမ်းပဲရှိပါတယ်အဲ့လိုမိသားစုတွေတာသမီးတွေမိဘတွေဒီလိုမျိုးကြီးဟိုအကြီးကြီးငယ်ငယ်မြေကြီးကြောင်းလောက်တာမင်းတို့စစ်ခွေးတွေရဲ့အဲနှစ်ပေါင်းများစွာဖိနေချုပ်ချယ်မှုတွေကနေလာတာမင်းတို့ဒါမဟုတ်ပါဘူးလို့မင်းတို့ပြောလို့မရအောင်နော်မင်းတို့ကိုယ်တိုင်မျက်မြင်ကိုတွေ့အများကြီးလဲကြုံတွေ့ခဲ့ဘူးသားမင်းတို့ဟိုဒါမင်းတို့ကောင်းတဲ့ lobby တွေကပတ်စံရလို့သားမင်းတို့ဒီလိုစကားတွေပြောနေတာနော်မင်းတို့လည်းစစ်ကောင်စီလက်အောက်မှာပဲအဲစစ်ကောင်စီလို့ပြောရင်မှမယ်အကြမ်းဖက်အာဏာရှင်တွေရဲ့လက်အောက်မှာပဲမင်းတို့ကိုယ်တိုင်ဒါတွေကိုမင်းတို့ကမျက်ခွေပြုတ်ပြီးတော့ပတ်စံရပြီးတော့ lobby လုပ်နေတဲ့ကောင်းတွေပေါ့နော်အဲမင်းတို့မှာဒီလိုစကားတော့ပြောပိုင်ခွင့်မရှိဘူးလို့တော့ငါထင်တယ်မင်းတို့ဟိုသားသမီးချင်းကိုချင်းစားတယ်လို့ကျွန်တော်တို့ကဘာသာသာသနာအတွက်ပါလို့ပြည်သူအတွက်ပါလို့အဲ့လိုစကားလုံးနေရမင်းတို့နဲ့လုံးဝမထိုက်တယ်မပြောတင်တာမှပဲဒါကမနေ့ကညနေပိုင်းကရေစကြိုနဲ့ကျွန်တော်တို့ရေစကြိုမြို့နယ်နဲ့မြိုင်မြို့နယ်ကြားမြိုင်မြို့နယ်ကြားမှာရှိတဲ့လင်းကရော့နေမြေရေစကန်ကိုမြိုင်ပီဒီအက်ဖွဲ့လို့ရေစကြိုမြို့နယ်ပီဒီအက်ဖွဲ့လို့ပေါင်းပြီးတော့တတ်တိုက်တယ်တိုက်တဲ့ချိန်ကဒီဇင်ဘာလ4ရက်နေ့ကနေစပြီးတော့သူကအဲ့ဒီကြေးဝါနာမှာကြေးဝါနာကနေပြီးတော့သူဒရော့ဘုံနဲ့ပြစ်တယ်ဒရော့ဘုံနဲ့တောက်လျှောက်ပြစ်တယ်ပြီးတော့မနေ့ကညနေပိုင်းမှာသူကစခန်းကိုဝင်စီးတယ်ဝင်စီးရကမှာတပ်မတော်ကနေပြီးတော့ကျွန်တော်တို့ဒါလေချောင်းပြစ်ကူနဲ့တောက်လျှောက်ကိုကျွန်တော်အနီးကရှင်းပလိုက်တာအနီးကရှင်းပလိုက်တဲ့ခါမှာလက်ရှိဒါသူတို့ရဲ့ထုတ်ပြန်ထားတဲ့စာရင်းပေါ့ဗျာဒါသူတို့ထုတ်ပြန်ထားတဲ့စာရင်းပဲကျွန်တော်ပြောပါမယ်အမြိုင်မျိုးနဲ့ပကပအဖွဲ့က5ဦးမြိုင်မျိုးနဲ့က5ဦးရေစကြိုက4ဦးပြီးသွားရင်ကျွန်တော်လက်ရှိပေးအပြင်းထန်တဲ့ဒီထိခိုက်ဒဏ်ရာရရှိရတဲ့ PDF ဖွင့်အားလုံးစုစုပေါင်း20ခန်းရှိတယ်လို့ပြောတယ်ထုတ်ပြန်လာတယ်အဲ့တော့ကျွန်တော်တိုက်ပွဲတစ်ပွဲမှာအမြဲတမ်းဒီသေတဲ့လူနဲ့ဒဏ်ရာရတဲ့လူရဲ့စင်းရအမြဲတမ်းသေတဲ့အချိုးအစားနဲပြီးတော့ကျွန်တော်ထိခိုက်ဒဏ်ရာရရှိတဲ့အချိုးအစားများတယ်ဒါကသဘောတဘာပါပဲဒါတော့ကျွန်တော်ကဘာမှာဖြစ်ခဲ့တဲ့စစ်ပွဲတွေရောမြန်မာနိုင်ငံမှာဖြစ်နေတဲ့ဒီပြည်တွင်းစစ်တွေရောအဲစသဖြင့်အနေနဲ့ရက်ကစစ်တွေကဒီထုံနီးလကောက်ပဲအားလုံးကသေတဲ့လူရဲ့စင်းရနဲတဲ့ဒဏ်ရာရတဲ့လူရဲ့စင်းရများတယ်သားစပွဲရဲ့သဘောတဘာပါပဲအဲ့တော့တက်ကမနေ့ကညနေရသူတို့မနေ့ကညနေရပေါ့ဗျာညနေ3နာရီကျော်မှာတက်ကနေပြောဒီရဟရင်နဲ့ MI 35နဲ့ MI 35နဲ့နှစ်စီးကျွန်တော်ပစ်ခတ်ပလိုက်တာတောက်လျှောက်တစ်ချိန်နဲ့ပြစ်ပလိုက်တာသူကဒီစကန်ကိုဝင်စီရကမှာပြစ်ပလိုက်တာ
ဲ့တော့အဲ့ဒီစကန်ရဲ့ဒီနေရာကကျွန်တော်တကယ်မဟာပြွာကြားရဲ့နေရာမှာရှိတယ်။အဲ့တော့ရေစကြိုးကနေသွားမယ်ဆိုတော့တိတ်မသွားပါဘူး။ကျွန်တော်တို့အဲ့ဒီကျွေးရအောင်ကျွန်တော်ရောက်ဖူးတယ်။ရွာလေးရွာလို့တာပြောတာပေါ့ဗျာ။ဒီလမ်းမမှာမဟာပြွာကြားရဲ့နေရာမှာရှိတော့တော်တော်လေးကိုစီးပါတယ်။လူတွေအားလုံးကလည်းတကယ်အရင်တော့အေးအေးဆေးဆေးလုပ်ကြိုင်စားတော့တဲ့နေရာပေါ့ဗျာ။တနခါတုန်းကသူတို့အမိပြုတယ်။အခြားသောမွေးမြူလုပ်ငန်းတွေသူတို့ရှိတယ်။အကုန်လုံးကဒီအင်ဂျင်အောင်နေပဲ။အင်ဂျင်အင်အောင်နေကြေးပါ။တော်တော်လေးကိုစီးပါတယ်။တော်တော်လေးကိုစီးတယ်။စီးလဲစီးတယ်။စီးကားတယ်ပေါ့ဗျာ။အဲ့တော့အဲ့ဒီကြေးပါဦး။သူတို့အဲ့ဒီ yes ကန်ကိုသူတို့ဒီ PDF တွေတိုက်တာမကြခဏတိုက်နေအခုမှမဟုတ်ဘူး။ဟိုးရင်တော့လည်းတစ်ခါတိုက်တယ်။အော်လက်ရှိလည်းဒီမကြခဏတိုက်နေဒါမနေ့ကတော့တို့ဒါအဆိုင်ကိုတော်တော်လေးဒါခံလိုက်ရတဲ့အနေထားပေါ့လက်ရှိဒီရေစကြို PDF တို့မြိုင် PDF တို့ပါတို့ black color လေးနဲ့အပူဆွေးဝိုင်းနေနေကြတော့ဗျာအပူဆွေးဝိုင်းနေနေကြပြီးတော့ဟိုလေးမျိုးတို့မျိုးပေါင်းကဟို20နေရှိပြီ16မျိုး16မျိုးလောက်ရှိပြီအဲ့ဒါတွေဟိုမှာဒီတို့ကပြောစရာလေးတိတိလေးကိုတိတိလေးဒီ PC ကွေးလေးပါဗျာ PC ကွေးလေး PC ကွေးလေးအဲ့ဟာလေးကိုကောင်းနေအတွက်ကျွန်တော်တို့ကဒါတနာလို့ပေါ့နော် chance ပေးလိုက်တယ်မင်းတို့ဘာဟာပေးနေတော့ငါတော့ဝင်မယ်ဒါပေမဲ့မင်းတို့ကဟိုဒီစကန်လေးတစ်ခုမှကြရတယ်မင်းတို့တို့ကပြောစရာတရင်ကောင်းဖြစ်သွားပြီအဲအဲ့လိုမျိုးဆိုတော့ငါတို့ကမင်းတို့အတွက်စိတ်တောင်မကောင်းဘူးဗျာနော်ငါတို့လူမြန်မင်းလက်နက်ကြီးတယ်ကွာတောင်းလို့ရလို့ပုံပြီးတော့လူဝင်က2000 3000အဲ့လိုမြန်ရကြီးမင်းတို့ကောင်းနေဝမ်းသာလုံးစုပြီးသေးတော့ဒါဒီမှာရေစကြိုရဲ့ဒါတော့ငူနေရတာပေါ့ဗျာငူနေရတာအဲ့တော့ PDF တွေကဘယ်လောက်ဆိုလဲဆိုရင်ကိုကိုကျွန်တော်တို့သင်ခန်းစီးပြတဲ့သင်ခန်းစီးပြအကြောင်းနိုင်ဖုန်းကိုတတ်တယ်အဲ့ဒီအကြောင်းမှာသူတို့တက်စကန်အခြေဆိုင်တယ်တက်ဆွဲတယ်အဲ့ကိုရေငယ်တော့လာစာတင်လာခဲ့တဲ့စာတင်ကြောင်းတွေပါဆရာဆရာမတွေမောင်းထုတ်တယ်စာမတင်အောင်လုပ်တယ်ပြီးရင်ကျွန်တော်အဲ့ဒီစကန်မှာစာတင်ကြောင်းတွေမှာသူတို့တက်ဆွဲတယ်လက်နက်တွေထုတ်လုပ်တယ်ပေါ့တော့ဒီအလုပ်တွေလက်နက်တွေထုတ်လုပ်တယ်ဘယ်ဘယ်လက်နက်တွေထုတ်လုပ်တာသားမရသားမရကိုပိုင်းလက်နက်တွေဟိုသူ့အနေနဲ့သူအထိုက်တင်းလျောက်လုံနိုင်တယ်ဒရုန်းတွေလည်းလုံနိုင်တယ်ဟိုဘောနော်သူများကြီးလို့တော့ပြည်သူအခွန်အခါတွေနဲ့ဟိုပြည်သူပြန်ပြီးတော့မသက်ဘူးရှင်းရှင်းလေးနေเนาะမျိုးတို့ကျွန်တော်တို့ဟိုလေဒီဘောမတွေမကြခဏ30စက္ကလုံရှိတယ်အဲ့ဒါလေးဘာလဲဆိုတော့ဟိုစာတင်ကြောင်းနေဖုန်းကြောင်းနေမှာ PDF တွေဝင်ဆိုမဟုတ်ပါလုံးဝမဟုတ်ပါဘူးဒီစစ်ခွေးတွေကသူတို့အဲ့လိုမျိုးစာတင်ကြောင်းနေအဲဘုံကြောင်းနေဈေးရုံနေအဲ့လိုမျိုးသူတို့နဲ့မဆိုင်တဲ့နေရာတွေမှာသူတို့အဲ့လိုတက်ဆွဲတယ်အဲ့ဒါမျိုးတို့ကျွန်တော်တို့တက်တင်နေတကွာပြလို့ရပါတယ်တကယ်ကိုဟိုဘယ်လိုပြောမလဲသူတို့ရဲ့ယုံညံ့မှုကလေသူတို့လုံရင်လုံတဲ့အတိုင်းသူတို့ဝင်မခံယောက်ျားတွေမဟုတ်ဘူးဒီကောင်နဲ့တိလားမင်းယောက်ျားဟွာတွေပေါ့နော်ယောက်ျားဟွာတဲ့တွေပေါ့နော်အဲ့လိုပဲပြောရမှာပဲဟိုသူတို့ကသူတို့လုတ်ခဲ့တဲ့ဟာတွေအပြစ်ပုံချခြင်းဟိုသူများပေါ့အပြစ်ပုံချဗျာကြွားရင်မီးရှို့တယ်သူများလုပ်တယ်ပြောတယ်ဒါဒီကောင်းနေစောင့်ကြည့်မယ်မျိုးတို့ PDF တွေကောင်းပြည်သူလူထုတွေကောင်းကျိုးပါလို့လဲလိုက်ရှာကြည့်ပါပြည်သူလူထုတွေ PDF ပါကောင်းကျိုးလို့ဘာကောင်းကျိုးမှမရှိခဲ့ဘူးအဲ့တော့ PDF တွေဟာပြည်သူလူထုတွေကောင်းကျိုးရှိတယ်ဆိုရင်ကျွန်တော်ပြပါ PDF တွေလုတ်ခဲ့တဲ့ကောင်းကျိုးပါ PDF တွေကလမ်းဆောက်ခဲ့တယ်တရားဆောက်ခဲ့တယ်ဒေသဖွံ့ဖြိုးရေးတွေလုတ်ခဲ့တယ်ဒေသကျန်းမာရေးတွေလုတ်ခဲ့တယ်အဲ့ဒါကျွန်တော်တို့အသက်ကြီးရေးတွေကျန်းမာရေးရှောင်ရှောင်မှုတွေလုတ်ခဲ့တယ်စတဲ့တစ်ဖြင့်ဘာတွေလုတ်ခဲ့လဲဘာတွေလုတ်ခဲ့လဲကျွန်တော်ပြောပါ PDF တွေကောင်းကျိုးနဲ့ပတ်သက်ပြီး PDF တွေဘာတွေလုတ်ခဲ့လဲဘာလို့လုပ်ခဲ့လဲဆိုတော့မနေ့တည်းကအများပြည်သူနဲ့ပတ်သက်တဲ့ဟာကကျွန်တော်တို့ဒီစာတင်ဆေးကန်းနေဖြက်စီးတယ်စာတင်ကြောင်းတွေမှာကြောင်းမွှင်းနိုင်ရင်လုပ်တယ်ပြီးရင်ကျွန်တော်ဆက်သွေးတာဝရိုင်းမိုင်းခွဲဖြက်စီးရယ်မရှက်ဘူးနော်မင်းတို့လူလူကောင်းကျိုးဘာလို့လဲ PDF တွေလူလူကောင်းကျိုးဘာလို့လဲမင်းတို့ပါဇက်တွေမရှက်ဘူးကွာကြည့်အောင် PDF ဆိုတာကအခုမင်းတို့အာနာရှင်ကိုတွန်းလှန်ဖို့ပေါ်ပေါက်လာတဲ့ပြည်သူကောင်ကြီးတမတော်သားတွေနော်ဟိုမင်းတို့ပြောပါတယ်မင်းတို့ပြောတဲ့လန်ရာရေးဆောက်တဲ့နေရာမှာစစ်တပ်ကပါတယ်တန်လန်းလေးဖောက်တဲ့နေရာမှာစစ်တပ်ပါတယ်ဆိုတာပြည်သူ့အခွန်အခါနဲ့လှုပ်တာဘယ်သူမှအလကားလိုက်လို့မပေးဘူးလောကားဆိုရင်လောကားပေးဆိုရင်လည်းမင်းတို့ဟိုဘယ်သူမှစီးပွားပြက်လောက်လိုက်လို့မပေးဘူးเนาะမင်းတို့ကောင်တွေပြည်သူ့အခွန်ကစားပြီးအဲ့လောက်ကတော့လိုက်လို့ပေးရမှာเนาะအလကားအချောင်တွေလို့မရဘူးစစ်ပွဲလည်းမရှိဘူးစစ်ပွဲရှိခဲ့ရင်တော့မင်းတို့စစ်စီးပွားရှာတဲ့ကောင်တွေအဲ့ဒါအမှန်တရားမျိုးလို့ PDF တွေလူလူကောင်းကျိုးလောက်ခဲ့တဲ့အရာရှင်ပြောပါဘာပါရှိလဲကဲအော် PDF ကိုထောက်ခံနေတယ် PDF တွေဘာကောင်းကျိုးလောက်ခဲ့တယ်လဲမင်းဘာရရ PDF တွေလောက်ခဲ့တာတခုတော့ရှိတယ်ကျေးွားကိုကျေးွားကိုမီးရှို့ပြက်စီးတယ်ကိုဒေတာမှာတမြေတန်းနေတရေတောက်တယ်လို့တတ်တယ်နောက်ဆုံးကိုကိုသင်ခန်းစီးပေးတဲ့ဖုံးရစာတတ်တယ်ကိုကိုစာတင်ပေးခဲ့တဲ့ဆရာဆရာမစာတတ်တယ်ဟုတ်ပါမင်းဆောက်ရှင်းပေးတဲ့ပြဿနာတွေပြော PDF တွေရှိတဲ့နေရာမှာရှိတဲ့ပြည်သူတွေနံပါတ်1ဖုံးကြောင်းမသွားဘူးနံပါတ်2ဖုံးကြောင်းကိုဆုံးချိုင်မပွားဘူးကဲအဲ့ဒီလိုကြီးလောက်နေတာဝင်းနေမင်းကျွန်တော်တို့ကဒီလောက်ကောင်တွေကိုကျွန်တော်တို့ကလောက်ကောင်တွေကိုကျွန်တော်တို့က
ဟုတ်လားဒီလောက်ကောင်းတွေကိုကျွန်တော်ရှင်းတန်းဝင်ပေးရမှာလားဒီလောက်ဒါကျွန်တော်လူသားအကျိုးကိုလည်းကိုလူသားအကျိုးကိုလည်းကောင်းကျိုးမပြုဘူးကိုဒေတာအကျိုးကိုလည်းကောင်းကျိုးမပြုဘူးမိမိရက်ရွာဟုတ်လားဒီနေရာမှာမွေးပြီးဒီနေရာမှာချက်မြုပ်ခဲ့တဲ့မိမိဇာတိတော်ကောင်းကျိုးမပြုတဲ့လူတွေကိုကောင်းကျိုးမပြုတဲ့လူတွေကိုဘာတွေတောင်းတနေကြတာလဲတောင်းတနေကြတဲ့အဖွဲတွေရှိသေးတယ်တောင်းတနေကြလူတစုပေါ့ဗျာလူနည်းစုပေါ့ခင်ဗျားတို့လူနည်းစုလောက်ပြန်ပြီကဲမျိုးတို့ရေဗီဒီယိုလက်တလောက်ပါပဲဒါစောက်ချက်မရှိတဲ့ပါဇက်ကိုကျွန်တော်တို့ကတန်အောင်ဆဲကျင်တာပေါ့နော်ဒီလိုပါဇက်တွေကတော်တော်ကိုရုံစရာကောင်းတယ်နော်ဟိုသူတို့ကိုသူတို့ကျွန်တော်မေးချင်တာဗျာမျက်နှာချင်းဆိုင်ပြီးတော့မေးချင်တာမင်းတို့အဘတွေမင်းတို့အာနာရှင်အဆက်ဆက်ကပြည်သူဘာကောင်းချိုးပြုခဲ့ရလဲလဲအဲ့လိုမေးခွန်းတစ်ခုနဲ့မေးလိုက်ုံနဲ့ဒီကောင်နေဘာပြောလို့ပြောမှမသိဖြစ်သွားလိမ့်မယ်သိလားဘာမှကောင်းချိုးမပေးတဲ့ကောင်တွေမျိုးတွေဟာဒီမြန်မာနိုင်ငံနေကျွန်တော်ဒီစစ်ခွေးတွေနဲ့အပေါင်းပါတွေနဲ့ဆက်အာနာရှင်ကိုထောက်ခံနေတဲ့ကောင်တွေကျွန်တော်လုံးဝမမြင်ချင်တော့ဘူးမျိုးတို့လုံးဝဗျာတကယ်ကိုမျက်မုံးကျိုးနေပြီဒီကောင်တွေတကယ်တကယ်နေတိုင်းလဲဆဲရတာဟိုတော်တော်လေးဟွာဖြစ်နေမျက်စိလည်းနောက်နေဒီကောင်းနေလုံးဝမျက်မုံးကျိုးနေရှေ့ကိုမရှိသေးကြတော့ကျွန်တော်ကသိလားဟိုတရင်ကောင်းနေရတော့ကျွန်တော်တို့အများကြီးပါဒါပေမဲ့သူတို့ဟိုအမိမိရနေကျွန်တော်တို့နှစ်မထုတ်ဖက်နဲ့တရက်ပြီးတရက်နေစင်နဲ့အမြတရင်ကောင်းနေနဲ့ဒီကောင်းနေကိုနှိပ်ဆက်မယ်နော်အဲ့ဒါပို့ပြီးတော့အရသာရှိတယ်မျိုးတို့ဟုတ်တယ်မလားကဲအမျိုးတို့ရေနောက်ထပ်တရင်ကောင်းနေတွေ့ရင်ကျွန်တော်ရဲ့ညီကိုမောင်တော်တွေတော့ကျွန်တော်ထပ်မံစူးစီးပြီးတင်ပြပါဦးမယ်ကြည့်ရှုအားပေးတဲ့အတွက်လည်းအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျ